ကိုပါလုံးခဲ့ဆိုတာကိုဘသူမှမသိရင်နေပါစေကိုတိရဲဆိုတဲ့ဟန်နီတာဆီလီပေါပရိသတ်ကြီးအားလုံးမဲမင်္ဂလာပါခင်ဗျာအတန်ပေါ်ကကောင်းကောင်းကိုပိုင်ဆိုင်ထားပြီးတော့မင်္ဂလာပရိသတ်ရဲ့အသေးဆွဲအစရတအုပ်ဖြစ်တဲ့ဟန်နီတာကိုတော့ရော့ကီတာကိုချစ်တဲ့ပရိသတ်တိုင်းတိကြမယ်လို့ထင်ပါတယ်ဟန်နီတာကတော့တိတိချင်းကောင်းလေးကိုကိုယ်တိုင်ဖန်တီးတီးဆိုနိုင်တဲ့အရေးချင်းရှိတဲ့သူတအုပ
ပြီးတော့ဆန္ဒရေးထုတ်ဖော်ခဲ့ပြီးမယ်လဲလက်ရှိမှာလှုပ်ရှားမှုရဲ့နည်းအနေအကြောင်းအချို့ပြည်သူတွေရဲ့ဝေဖန်မှုကိုခံနေရပါတယ်ဒီကြောင့်နဲ့ပတ်သက်ပြီးတော့ကိုပိုင်ခံစားချက်တွေကိုဆိုရှယ်မီဒီယာပေါ်မှာထုတ်ဖော်ပြောသားလို့မရှိတဲ့ဟန်နီတာကတော့ဒီကာလမှာတစ်ခါမှကြုံတွေ့ရလိမ့်မယ်လို့မထင်ထားတဲ့ဒုက္ခရဲ့နဲ့ရှင်ဆိုင်ကြုံတွေ့နေရတဲ့အချိန်မှာလဲပြောမထွက်ခဲ
ကျွန်တော်တို့ရဲ့ခန်းစားချက်တွေနဲ့ဓပုံတွေကိုပေါ်ပြလေးမရှိတာကိုပရိသတ်ကြီးနားလေးလက်ခံမယ်လို့ထင်ပါတယ်။ဒီအကြောင်းနဲ့ပတ်သက်ပြီးတော့ဝေဖန်ချင်တာပဲဖြစ်ဖြစ်သဘောကျလက်ခံရင်ကောမန့်နံပါတ်ကိုရေးသွားခဲ့လို့ရပါတယ်။ဟုတ်ကဲ့ပါအစုံကြီးကြည့်ရှုပေးကြရပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါတယ်။အနောက်ပြည်သတင်းလေးတွေကိုပေါ်ပေါ်ပါပါလေးကြည့်ချင်တော့ celepop channel ကို subscrib